ဒီနေ့တော့ပါမုံတို့ကိတ်မုံတို့ပေါ့နော်အဲ့လိုချိုးရဲဟာမျိုးကိုစားကျင်လို့ဆိုပြီးတော့ဒိုနတ်ဆန်နေတခုကိုသွားခဲ့ပါတယ်ဆန်နေနဲ့မရတော့ကင်းပိတ်ပါတော့ဆက်သွန်အေးရမှာရှိရပါစတေရှင်ကတော့ဆလာတန်နေနေပါတယ် ไอศกรีมညှက်ထားတယ်ဒိုနတ်ဆန်ပေါ့เนาะရွေးနှုတ်အဲ့ဒါစားခဲ့ပါတယ်သူဆိုရင်100ကိုပဲဒီဘက်မှာဆိုရင်သူကအဲ့လို เทมาเลี่ยวไปถ่ายลงยาบาเอไอ้ตะคู่ไปสิบาเดตะป่นย้ายลงอ่ะแลสินปีเนี่ยไอ้ตะคู่ป่ะอยู่อะนาวโซไบเดดอะเลฟมายเซลฟ์ฟอร์ยูอะคือเยนูมาทาเดดีซอสเตอร์คาราเมลโดนัทปะเนาะยาบาบี သူကအထဲမှာတော့ ice cream ကဗနီလာအရသာပါ ice cream ကတော်တော်ဆာလို့ကောင်းတယ်အရင်လည်းမချိုးဘူးပေါ့နော်ပြီးတော့ coffee latte ပေါ့နော်ညနေတငယ်ချင်းကကြာတော့သူကchocolate donut ရဲ့ပြီးတော့matcha ပေါ့အဲ့ဒါအစားခဲ့ပါတယ်